ဟုတ်အာတနည်းရွယ်နဲ့ကြာပေါ့နော်အခုကားတွေကကြာတော့အဲ့လိုမျိုးအာလူလက်ပိုင်းကားတွေပဲရှိတော့တာပေါ့နော်ဟိုကလေးနေရာလဲဝင်လို့မရဘူးကြီးနေရာလဲသမီးကဝင်လို့မရအောင်ဖြစ်နေရောအဲ့လိုလူလက်ပိုင်းကားလေးတွေပဲထည့်ရတာပေါ့နော်ဟုတ်ဟုတ်ဝိတ္တရရောလောကသမီးငယ်လေးရကြီးကျဲလေးရကောင်းလေးပေါ့စီလေးပဲဘုံเนาะအဲ့လိုရုပ်မပြောင်းလို့လည်းပြောကြတယ်ငယ်ရုပ်ပဲဖြစ်ကြတယ်လို့ပြောကြတယ်အာဒီနေ့ပေါ့နော်ဒီဟိုပါ producer ပေါ့နော်တတီတီပန်းနေပြီးတော့ဖိလက်လာဖိလက်ဖြစ်ပါရဲ့ရှင်အာဒီကားလေးကကြည့်လို့ကောင်းမယ်ကားလေးကိုချင်ပါတယ်အတွက်ဘာလို့ဟာတာလို့ကားလေးဆိုတော့လေဟုတ်ကောင်းမယ်လို့ပြောတယ်ဟုတ်ဟုတ်ဟာတလို့ကတော့တနည်းအရင်တစ်ပတ်ကပဲအိထားပါဘောနော်အာဒီကြောင်ညာလေးပြီးတော့မဟာပေါ့နော်ဒီရမတ်ဆွဲကိုင်းမှာအာဒီမျက်စံလေးဆွဲနေရတယ်ပါဝင်ထားပါတယ်ရှင်ဟုတ်ဟုတ်တတိယကြာပေါ့နော်ဟိုတတိခိုင်နှင်းဝင်ရငယ်ဘွားလောက်ရတာပေါ့နော်အဲ့ကားမှာဆိုတတိဟိုပါဟိုပါအောင်နဲ့တတိခိုင်နှင်းဝင်နဲ့ပါရဲကားလေးဖြစ်ပါတယ်ဟုတ်ဟုတ်ဆယ်ကျော်သက်ပေါ့နော်ဒီငယ်ဘွားမှာပါဖြစ်ပါတယ်ဟုတ်ဆယ်ကျော်သက်ပုံမှန်ဆိုတော့လေဒါကအရေးအဆိုးရှင်တခုကြာတာကလေးသေးဦးဆောင်လေးနော်ရုပ်ကလေးနည်းနည်းကြောင်းသွားတယ်နော်အရင်တော့ကကြတော့သမီးနဲ့ကြတော့ဗောလို့သမီးကငယ်ဘွားကားရဲ့အစားအလိုကလေးတွေကားလေးရဲ့အားဗောနော်အခုကြတော့သမီးငယ်နဲ့ကကြတော့7နှစ်ဆိုတော့ဒီဆက်ကြောတဲ့ကားလေးရဲ့ဖြစ်တာရှိတယ်အချမ်းမပြပြပါဘူးအားလေးပြပြပါဟုတ်အာသမီးငယ်နဲ့ကြတော့ဗောနော်အခုကားရဲ့ကကြတော့အဲ့လိုမျိုးအာလူလက်ပိုင်းကားလေးပဲရှိတော့တာဗောနော်ဟိုကလေးနေရာလဲဝင်လို့မရဘူးကြီးနေရာလဲသမီးကဝင်လို့မရအောင်ဖြစ်နေရောအဲ့လိုလူလက်ပိုင်းကားလေးတွေပဲထည့်ရတာဗောနော်ဟုတ်ဟုတ်ဝိတ္တရရောလောကသမီးငယ်လေးရကြီးကျဲလေးရကောင်းလေပေါ့စီလေးပဲဘုံเนาะအဲ့လိုရုပ်မပြောင်းလို့လည်းပြောကြတယ်ငယ်ရုပ်ပဲဖြစ်ကြတယ်လို့ပြောကြတယ်ရဟုတ်ရုပ်မပြောင်းဘူးဟုတ်သမီးရောသမီးကိုတွဲကြည့်တာကြတော့ဘုံเนาะအဲ့ဒီဟိုပါပြားရိုင်နေတာစိမ့်လေးရယ်ပြီးတော့ဒီကာလွန်းမြင်တာစီစဉ်ဝမ်းကဒီခိုင်မျိုးဘုံเนาะခိုင်မျိုးနေရာမှာသမီးကိုသိကြတာဘုံเนาะဟုတ်သမီးရောအဲ့ဟိုပါကျတော့တော့ကျိုးရယ်ပေါ့နော်ပြီးတော့ကာလန်းမြစ်တာရိုက်ပြီးရပေါ့နော်အဲ့လိုဒီဗန်နေရာရတာဆိုတော့အများကြီးလဲပြောကြရပေါ့နော်လူကြီးကတမိနဲ့လည်းမလာဘူးလို့ပြောကြရအဲ့တော့အခုကတော့ဒီလိုမျိုးခုနပြောသူတွေပဲတမိလူသားပိုင်းနေရာလေးပဲအဲ့လိုမျိုးလေးရိုက်နေရပေါ့နော်အဲ့လိုမျိုးဗန်မဟုတ်ပဲနဲ့ပေါ့နော်အဲ့လိုမျိုးလေးဖြစ်ပါရဲ့ရှင်ဟုတ်အဲ့တော့ကကြာတော့ဇပင်းကနည်းနည်းရှိရှိလေးပေါ့နော်ပြီးတော့အဲ့တော့ကလည်း7နှစ်လောက်ပဲရှိဦးမှာပေါ့နော်အခုနဲ့ဆိုရင်တော့အာဒီနေ့နာတင်ရစာပြေသေးဆောင်နေလည်းအများကြီးကောက်စားရမယ်လို့ဆိုလာရှင်ဟုတ်အာအိုင်ဒီယာမင်းသားမင်းသမီးရာအဲ့လိုနမေကြီးမင်းသားမင်းသမီးဆိုအိုင်ဒီယာကအများကြီးကောက်မယ်လို့ကောက်ပါပဲပေါ့နော်ပြီးတော့အာဒီကားလေးကိုလည်းကြည့်ဖို့ရမ်းရင်းခုန်တယ်ဘာသာရေးရကြရိုက်ဖြစ်တယ်ဟုတ်ကဲ့လည်းမင်းသားပြီးတော့ဒီဟိုပါတူတာနောက်ချိုးပေါ့နော်အာတူတာနောက်ချိုးမှာလည်းတမိပါတယ်တူတာနောက်ချိုးမှာကျတော့အဲကျဲစင်မွန်နေရာပါတယ်ပြီးတော့အခုအဝရှင်နဲ့ဝါရှင်နဲ့ကျွေးရဲ့ကျဲဆွဲပေါ့နော်အဲခန်ဘတ်စကားလေးမှာလည်းတမိပါပါရဲ့အဲ့မှာပြီးတော့အခုအဲဟေးပင်းမှာလည်းပေါ့နော်အိမ်ဆွဲကားလေးတစ်ကားလည်းအဲရိုက်ထားရဲ့ပေါ့နော်အဲကားလေးလည်းလွင့်တော့မှာပဲမကြိုက်ရင်အဲ့ဟုတ်ဟေးပင်းရကြတော့ပေါ့နော်တမိကဦးနေတဲ့ဟိုပါညီမလေးလောက်ရတာပေါ့နော်အဲ့ဒါကြောင့်ကလေးညီမနေရာလောက်ရတာပေါ့နော်ဟုတ်ပြီးတော့ရုပ်ရှင်ကားကြီးတစ်ကားရဲ့မူတက်ရှိပါသေးတယ်အဲ့ဒါလည်းဟိုလိုဆက်ကြောဆက်ရွယ်ပဲပေါ့အဲ့ချက်ဟုတ်အာသမီးကိုအခုချိန်အထိအားပေးကြရတဲ့သူပဲပေါ့နော်သမီးကိုအဲ့လိုပေါ့စီဒီချိန်လေးရဲ့ကောင်းကင်ဆက်ပြီးတော့သမီးကိုအခုချိန်ထိအားပေးတဲ့သူအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ကားရဲ့အများကြီးတနည်းထားတဲ့ကားရဲ့ပေါ့နော်နှင်းဦးမှာဖြစ်တဲ့အတွေ့အားပေးကြပါမယ်ပြောချင်ပါတယ်ရှင်ဒီကားကြီးလည်းအများကြီးအောင်မြင်ပါစေရှင်